တနင်္ဂနွေနေ့စောရအပြစ်ခတ်ရဆေးရေးသဘောတူညီချက်မူကြမ်းရရှိဖို့ရေးဆွဲရမှာပါဝင်ဖို့လိုတဲ့အချက်တွေကိုသဘောထားရယူဖို့ဒီကနေ့ထိုင်းနိုင်ငံရှိမှမြို့မှာတနင်္ဂနွေနေ့ပြစ်ခတ်ရဆေးရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCD ကခေါင်းဆောင်တွေတွေ့ဆုံဆွေးနွေးနေကြပါတယ်ဒီဆွေးနွေးပွဲကနေအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေဆွေးနွေးရမှာကိုယ်စားလှယ်ကိုယ်ရွေးချယ်သွားမှာဖြစ်တယ်လို့သိရပါတယ် ချင်းမြို့မှာရှိတဲ့အင်ပါရယ်ချင်းမြို့ရစော့မှာကျင်းပနေတဲ့NCCD စည်းဝေးမှာလော်ခီလာသဘောတူညီချက်အပေါ်အခြေခံပြီးတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေအနေနဲ့ဆွေးနွေးသွားနိုင်ဖို့အတွက်အဓိကညှိနှိုင်းနေတာဖြစ်တယ်လို့ NCCD အဖွဲ့ခေါင်းဆောင်ဦးနိုင်ရံသာကပြောပါတယ်။တစ်ဖက်ကအဲ့ဒီစင်ကာတက်ရေးဖို့ကျွန်တော်တို့ဘက်ကလည်းကိုယ်စားလှယ်ကူးယူပေးရမယ်လေ။အဲ့
ဒီကိစ္စကိုအဓိကထားပြီးဆွေးနွေးတာ။တနင်္ဂနွေနေ့အပြည့်ခရရဇာယီသဘောတူစာချုပ်အများဆုံးရေးဆွဲအကောင့်ထဲပေါ်ချဖို့အတွက်မလ၉ရက်နေ့ကရန်ကုန်မြို့မှာပြည်ထောင်စုငင်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီပါဝင်တမတော်ကိုယ်စားလှယ်တွေနဲ့တွေ့ဆုံခဲ့ပြီးမှာတိုင်းရင်းသားလက်နက်ကင်တော်လိုင်းအဖွဲ့တွေဘက်ကကိုယ်စားလှယ်၉ယောက်နဲ့ တမတော်ဘက်ကကိုယ်စားလှယ်၃ယောက်လွတ်တော်ကိုယ်စားလှယ်၃ယောက်ယူပီဒဘလူးစီကကိုယ်စားလှယ်၃ယောက်ပူပေါင်းပြီးအခန်း9ခန်းနဲ့ပြည်စုရေးသားကြဖို့ပနာမသဘောတူညီကြပါတယ်။တအားဖြင့်တပြည်လုံးအပြည့်ခတ်ရက်ဆက်ပြီးသွားရင်တိုင်းရင်းသားလက်နက်ကင်တော်လိုင်းအဖွဲ့တွေအနေနဲ့အစိုးရထံမှအားလုံးလက်နက်ချရမယ်ဆိုတဲ့သတင်းတွေမြန်မာနိုင်ငံတွင်းမှာထွက်ပေါ်နေတာတွေနဲ့ပတ်သက်လို့ဥနှံဟန်သာက
ကျွန်တော်တို့နိုင်ငံကိုကာကွယ်ဖို့ကျွန်တော်တို့မိသားတွေကိုကာကွယ်ဖို့ပြည်သူတွေကိုကာကွယ်ဖို့ကျွန်တော်တို့မှာလက်တာဝန်ရှိတယ်အဲ့ဒီအနေအထားမျိုးမှာကျွန်တော်တို့တပ်ကိုတစ်ဖက်တစ်ဖက်တင်လိုက်ရင်ဒါကတော့ကျွန်တော်တို့ဘက်ကလက်ခံနိုင်ရှာတော့မရှိဘူးဗျဒါတွေ့ကြုံရလဲကျွန်တော်တို့မှာကျွန်တော်တို့လက်ကင်တပ်မရှိဘူးဆိုရင်ကျွန်တော်တို့နိုင်ငံကြီးလှုပ်ရှားပိုင်ခွင့်တဘောကတော့အာန
ဒီနေ့ကတော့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